အားလုံးပဲမင်္ဂလာပါခင်ဗျာ။နောင်တခေရဲ့ဂီတဂန်ရွယ်များဆိုတဲ့အစီအစဉ်လေးရဲ့အစီအစဉ်လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်မှာတော့မကြခင်ကကွယ်လွန်သွားခဲ့တဲ့မြမဂန်ရွယ်ဆိုတော်ကြီးဒေါ်မမအေးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်မှာတော့ BBC မြမအတန်းမှစောင်းပါရှင်ပူပူရေးသားထားတဲ့မမအေး20ရာစုမြမဟစ်ကျွေးတန်းဆိုတဲ့စောင်းပါလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ဒါလေးကိုဖတ်မပြခင်ကျွန်တော်မှဟိစေဖတ်ပြပေးထားတဲ့ဒေါ်မမအေးရဲ့အကြောင်းလေးကိုနားဆင်ခံစားပေးကြပါအောင်ခင်ဗျာ။ကျမကဘာတူလဲဟုတ်လား။ကျမကမောင်းချင်များအသေးမှဆူခဲ့တဲ့တချင်းတဲ့မာလီပေါ့။တခါသားတချင်တစ်နှစ်ကပေါ့။သူကအပေါင်းတင်းနေနဲ့ပျော်ပါနေပြီးအိမ်ပြန်မလာဘူးလေ။ကျမလည်းညာကစားဆိုတော့တယောက်တည်းဆိုပြီးအားငယ်လာတယ်။အဝေးနေမြေမှာချစ်သူခွာပြေးခံရတဲ့ကောင်မလေးဖြစ်နေပြီလားလို့တွေးရင်းနဲ့လေ။ငိုရင်ငိုရင်းနဲ့ပေါ့။တလွင်လွင်ကျွေးနေတဲ့ပန်းပရောက်တွေကျွေးတန်းကကိုကိုလောင်နေတဲ့တီလုံးရေတန်းလားဆိုပြီးခံစားရတာလေ။ကျမကကျမခံစားချက်ကိုအကိုကြီးစန္ဒယာချစ်ဆွေစီမှာရင်ဖွင့်မိတာပေါ့။အကိုကြီးကကျမခံစားချက်အတိုင်းရေးပေးလိုက်တော့ဗတောင်လန်းဆိုတဲ့တခြင်းလေးဖြစ်ခဲ့တာပါ။နားထောင်ကြည့်ပါလား။ကျမဆိုပြမယ်။ Oh la de guwe mo မြအဖူရီတက်တဝေးတဲ့အချီအချီလို့กูก็ขอขอไปเมเลมัมมายายาตะฉินนี่สัวรอရှင်อ๋อရှင်นูตีเดอสูรอมามายีไม่ผิดคินงอจม้านำเมกะมะเอเมเนเอยาวรีต้ายกะเมียวมะญูมามวยเกราบาရှင်อภีกะเนเสียจีอูเอเดอเมกะสูรอเมียวมะตั้นโลอะมะตีจาเดดอตั้นเนเดดุติยากะบาสิจีผิดนี่เซ1942คุนิกะบอရှင်อะตะ3นิกะเดกะตะฉินสูเกราရှင်ခစ်တဲ့ရာဇဝင်ပြဆက်အဖွဲမှာပေါ့အသက်ရှင်နေကစားပြီးအတန်လွှင့်နေတာနော်မမအေးဆိုပြီးတပြီလုံးတည်သွားတဲ့တခြင်းလေးကတက်တက်ပေါ်မှာကစားမယ်ဆိုတဲ့တခြင်းလေးပေါ့အရွယ်ကလည်းခံငင်းငင်းဆိုတော့လိုက်ဖက်တဲ့ကာလပေါ်ခံမြမျိုးတခြင်းလေးရှင့်အမှုပညာနာမည်တွေမှာတော့အများကြီးရှိခဲ့တာပါမြင်းမြင်းအေးမမအေးနာမည်တွေကလူတိများတာပေါ့ရှင်စန္ဒယာများများအေးအပျော်တန်းဒုရီယာအဖွဲပွင့်ဦးဒေးတန်အပျော်တန်းဒုရီယာအဖွဲမြင့်တီတီအပျော်တန်းဒုရီယာအဖွဲချူဒီရှင်ဒုရီယာအဖွဲ့ရေးတီယာအပျော်ရန်ဒုရီယာအဖွဲ့ကေတီပန်ဒုရီယာအဖွဲ့ဂီတမာလာတချင်းကြီးဒုရီယာအဖွဲ့ဆောင်ဦးခင်မြင့်တချင်းကြီးဒုရီယာအဖွဲ့မန္တလေးဦးအောင်မောင်တချင်းကြီးဒုရီယာအဖွဲ့တွေမှာပါဝင်ဖျော်ဖြေခဲ့တာပါရှင်ဘလို့ငယ်ဘောကအမတ်ရစရာလေးဟုတ်လားလူတိုင်းကိုယ်စီမှာငယ်ဘောကအမတ်တရားဆိုတာရှိကြတာမဟုတ်လားအစိုးရမမအေးရဲ့ငယ်ဘောကအမတ်တရားဆိုတော့အမှုပညာနဲ့တော့ပတ်သက်နေမှာပေါ့ရှင်ကျမအလဲတန်းကျောင်းသူဘွားကကြပြရုပ်ပြိုင်ပွဲမှာသုံးတင်စတိုက်ပထမရခဲ့တာရှင့်1956 1958 1958ခုနှစ်တွေကပေါ့ငယ်ဘွားကိုပြန်ပြောကြည့်ဆိုရင်နင်းပြောက်တဲ့နှွေမှာမောင်းချင်များစုခဲ့လို့မိုက်မာလီတယောက်ဆယ်မိုးဆယ်နှွေပထောင်လမ်းမှာရှောက်ဆန်းရင်နင်းပြောက်တဲ့နှွေလေးကြုံခဲ့ပူပါရဲ့မိဘွားခဏဘက်သူယူပါမယ်လို့တွေးနေတော့ရောင်နောက်စတုံးပါတနေ့တော့မောင်းပြန်လာမယ့်နေ့တွေလည်းဆောင်ခဲ့ပူရဲ့မိကွက်ကိုရှာသူကိုစိတ်မနာနိုင်မဲ့ချစ်သူနေမီကနေချမ်းမြေပါစီလို့လဲဆူတောင်းပေးပူပါရဲ့။ဩရေဒီယိုကနေကျမတန်လီကြမအိပ်ပျော်သူတွေရှိခဲ့တာဆိုပေမဲ့တချင်းတရေမျက်နာကိုကျမဆရာကတင်စားပေးထားတဲ့တချင်းလေးရှိသေးတယ်ရှင်။ကျမဓာတ်ပုံကိုပြရမလို့။ထမင်းအိုဖင်ကိုကြည်တော်မူပါအကူတဲ့။ကျမဆရာကဟာသညံလေးနှော်ပြီးကျမကိုကြည်စေထားတဲ့တချင်းလေးပေါ့။ကျမတေးကြိုက်တာရှင်။နိုင်ငံကြီးဟုတ်လား။ကျမတို့အမှုပညာသမားတွေလည်းနိုင်ငံရေးအပြောင်းလဲအစိုးရအပြောင်းလဲတွေမှာပြည်သူတွေနဲ့အတူတူထပ်တူခန်းစားကြရတာပါလေ။ဘယ်နေနိုင်လိမ့်မတော့။ကျမကလောင်ချိုင်းစံပေါ်ကမနစ်သက်ဘူးရှင့်။အစိမ်းရောင်ကာလာတွေမှာဘယ်သူကိုစုပေးရမလဲဆိုတဲ့မိကုံပေါက်ပြီးသားစုကရည်တီပြိုင်ပွဲတွေရဲ့လောင်ချိုင်းနေလေကျမရောက်ခဲ့တယ်လေ။ချစ်သူနေမြေဒီသာငိမ့်ချမ်းနေမြေသစ္စာတရားထွန်းငါရာငင်းချန်ตาရသောနေမြေငင်းချန်ตาရသောနေမြေကျမကတိတ်ကိုခေါင်းမတတ်သူလေ1998ခုနှစ်မှာကျမလောင်ချိုင်းစံပေါ်ကနေလွန်မြောက်လာခဲ့တယ်မကျင်နာလေးဒီမို့တော့မဟုတ်ရပါဘူးရှင်မတတ်တာတဲ့အစုံမှာကြောက်ခဲနှလုံးသားဖြစ်ရပါစေသာဆိုပြီးတန်တရားကိုဆွဲဆန့်ခဲ့ရတာပါရှိသေးတယ်ရှင်ကျမကိုအဆူတော်မမအေးလို့သာလူတည်များကြတာကျမစာရေးတာကိုတော့လူတည်နေတယ်ရှင်ဟုတ်တယ်ရှင်ကျမကစာရေးရေးပြီးစာအုပ်တွေလည်းထုတ်ခဲ့ပူတယ်တချင်းတွေလည်းရေးပူတယ်1961ခုနှစ်ကစပြီးမြမအတန်းမှာအစီအစဉ်လက်ထောက်ထုတ်လို့ရင်မှုလုပ်ခဲ့တာပေါ့
ဂီတာပရိသမဂ္ဂဇင်းခေပေါ်တေးဂီတာကောင်စီတာဝန်လေးယူခဲ့ရတယ်။တပ်ပြားထုတ်လို့ရအစိုးလေးချင်းရဲ့အကြောင်းတေးဂီတာလုပ်ငန်းစတူဒီယိုတည်ထောင်တဲ့လုပ်ငန်းတွေလည်းကိုယ်ပိုင်လုပ်ခဲ့တာပါရှင်။ဘလို့ပြည်ပနိုင်ငံကိုဘာလို့ထွက်သွားတာလဲဟုတ်လား။ပြောရမယ်ဆိုရင်ပျော်ရမှာမနေရတော်ရမှာနေရဆိုတဲ့အတိုင်းပေါ့။ပျော်လို့သွားနေတာတော့ဘယ်ဟုတ်မလဲ။ကျွန်မပြောပြီးပြီလေ။လောင်ချိတ်ဆန်ဘဝမနစ်သက်ပါဘူးလို့လေ။နေမြေတိရောက်တော့လေရုန်းကန်ရတာပါပဲအင်္ဂလန်ကိုလည်းပိုက် BBC မြန်မာပိုင်းအစီအစဉ်ကနေပြောပြစရာတွေလည်းတပုံကြီးရှိသေးတယ်ဆိုတော့အတန်လွင်အစီအစဉ်လေးလုပ်ခဲ့ပူတယ်အမေရိကန်မှာတော့ဂီတမတန်းတွေရေးစေးပညာသင်တန်းတွေတက်ပြီးပညာရေးစက္ကရာသေးတာပေါ့ရှင်ဩဘဝဆိုတာငွေဖွာခြင်းကနေသေဆုံးခြင်းစီကိုတွေးရွေခုံမောင်းနေတဲ့ယထာကြီးတစ်စီပဲလေဘယ်ချိန်မှခရီးဆုံးမလဲဆိုတာမသိနိုင်ပေမဲ့ဒီယထာကြီးဟာတနေ့တော့ခရီးဆုံးရမှာမဟုတ်လားခရီးမဆုံးမချင်တော့ကျမနှစ်သက်တဲ့တချင်းလေးတွေဆိုရင်ဒီရထားကြီးနဲ့အတူကျမခရီးနေနေအောင်မရှိကျမဆိုခဲ့တဲ့တချင်းလေးတွေရေဒီယိုကနေကြားရတဲ့အခါကျမကိုမမေ့ပါနဲ့နော်မြန်မာပြည်သူတွေအတွက်ချိုအေးငြိမ်သာတဲ့တချင်းတွေနဲ့ဖြော်ပြပေးခဲ့ရလို့ကျမဘဝကိုကျမသိကိုကျင်နေပါတယ်ရှင်တနေ့တော့ကျမတို့တွေအားလုံးတန်တရားအနာဂတ်အိမ်လေးထဲမှာပြန်ဆုံကြရအောင်မယ်လေဟုတ်ကဲ့အမဟိစေဖတ်ပြပြီးပြန်မှာတော့အလင်းကကြောစာရွှေပြည်အေးရေးတာပြီးတော့ဒေါ်မမဟိတီဆိုခဲ့တဲ့အချစ်ရေးဆိုတဲ့တခြင်းလေးကိုကျွန်တော်နွားချောင်းသားကနေပြီးတော့ဒီဆိုပြလိုက်ပါတယ်ခင်ဗျာChit three, two, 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 three, two,
20ရာစုမြမဟေကျွေးတန်းအတန်ကိုအီမာကြီးလို့တင်စားကြတဲ့အဆိုတော်ကြီးဒေါ်မမအီကိုမိခွက်ကိုရှာတခြင်းပါဝင်ဒါဇင်နဲ့ချီတဲ့တခြင်းကောင်းတွေနဲ့လူသိများလာပါတယ်1950စောပိုင်းကနေ1998ထိမြမပြည်တေးလောကမှာကျင်လည်ခဲ့တဲ့ဒေါ်မမအီမှာနာမည်ကြီးတခြင်းတွေကဒါဇင်နဲ့ချီများလာပါတယ်ပထမဆုံးနာမည်ကျော်ခဲ့တဲ့တက်တန့်ပေါ်မှာကစားမေကစပြီးတရေးချစ်ခွင့်မြင်ရလို့မောက်ချင်းများချစ်သူနေမီတဏိတော်မောင်ပြန်လာမီရောင်းနောက်စတုံးပါစတဲ့ခစ်တဲ့ဂန်တွင်တေးတွေကိုဒေါ်မမအီဟေကျွေးခဲ့ပါတယ်ဆိုင်းတန်ချားကအဆိုတော်စိမ့်စိမ့်တင်တင်မြထားစတဲ့သူနဲ့ခစ်ပြိုင်အမျိုးသမီးတေးတန်ရှင်တွေချားမှာမမအီဆိုပြီးတင်ကြံရစ်ခဲ့တဲ့အဆိုတော်ကြီးဟာ1942ဒုတိယကမ္ဘာစစ်ရဲ့ဘုံတန်ဆက်တနတ်တန်တွေချားမှာမွေးဖွားလာခဲ့သူဖြစ်ပါတယ်မိဘနှစ်ပါးလုံးကစားတဲ့ပင်လောကသားတွေဖြစ်ကြလို့မမအေးမဖြစ်သေးတဲ့မတ်အေးမြင်ဆိုင်းတန်ဘုံတန်တွေကြားမှာလူဖြစ်ခဲ့ပါတယ်။သုံးနှစ်သမီးကလေးကခစ်တဲ့ရာဇဝင်ပြဆက်ဖွဲ့မှာသူတချင်းတီဆိုပြဆက်ကားခဲ့ပါတယ်။ရှစ်နှစ်သမီးမှာရေဒီယိုအတန်လွန့်ဆိုတော့ဖြစ်လာပြီးတန်တန်မြင့်မြင့်မြင့်အေးနာမည်တွေကိုသုံးခဲ့ပါတယ်။ဆက်သုံးနှစ်သမီးမှာတော့တက်တန့်ပေါ်မှာကစားမဲ့တချင်းနဲ့နိုင်ငံသည့်အဆိုကျော်မမအေးဖြစ်လာခဲ့ပါတယ်။မာတချင်းခစ်စားချိန်မှာဖခင်နံမီကိုနောက်ကထည့်ပြီးမမအေးဖြစ်လာခဲ့တာပါလူမမေဘွားကလေးကဇတ်တပင်ဂီတနဲ့မှကြီးပြင်းခဲ့လို့မမအေးရဲ့ပညာရေးဟာမဖြောင့်ပြူးခဲ့ပါဘူးနိုင်ငံကျော်ဆိုတော့ဖြစ်ပေမဲ့အလဲတန်းဆင်းလောင်နေပဲပညာရေးစခန်းရပ်ခဲ့ရပါတယ်ဂီတပညာကိုတော့ငယ်စဉ်ကလေးကရွှေတိုင်းအေးစောင်းဥပဒန်းစတဲ့ဆရာတွေစီမှသင်ယူခဲ့ပြီးပြဇတ်ရုပ်ရှင်မင်းသမီးကြီးအကယ်ဒမီကြီးကြီးထဲကိုတော့သူ့ရဲ့ကြားဆရာဖြစ်မမအေးကသတ်မှတ်အတူယူခဲ့ပါတယ်မဟာဂီတတချင်းကြီးတွေကိုလည်းဒေါ်စောမြအေးကြီးဒေါ်အောင်ကြီးဒေါ်ဒေလီညွန့်စတဲ့ပညာရှင်တွေစီမှာအပတ်တကုတ်သင်ယူခဲ့ပါတယ်အစောပိုင်းမှာစီရဲဂီတဖွဲ့နဲ့တီးဆိုခဲ့ပေမဲ့ငိမ့်ချိုင်းလှုပ်ရှားမှုတွေမှာပါဝင်လာခဲ့တဲ့မမအေးကိုစစ်တပ်ဘက်ကကန့်ကွက်ခဲ့ပါတယ်မမအေးကလည်းဇန်နရချစ်ဆွေမြတ်လေးစတဲ့သူနဲ့ခင်တဲ့ဂီတပညာရှင်တွေနဲ့အတူငိမ့်ချမ်းရင်တဲ့ចောင်းသားတခြင်းတွေကိုတီးဆိုပေးခဲ့ပါတယ်။ဟုတ်ကဲ့ဒုတိယတခြင်းလေးတစ်ပုဒ်အနေနဲ့အချိန်ရမှနားထောင်မှဆိုတဲ့တခြင်းလေးကိုဆိုပြပေးခြင်းပါတယ်ခင်ဗျာ။ဒီတခြင်းလေးကိုတော့ K2 ဝန်းထွက်ရေးသားထားပြီးတော့မူရင်းဆိုဦးထွန်းမင်းတီးဆိုခဲ့ပါတယ်။ဒါ့ပေမဲ့လည်းကျွန်တော်တို့ရဲ့နားထဲမှာတော့ယခုချိန်ထိဒေါ်မမအေးရဲ့အတန်လေးနဲ့ဆွေးမြဲနေတဲ့တခြင်းလေးတစ်ပုဒ်ပဲဖြစ်ပါတယ်။နားဆင်ခံစားပေးကြပါအောင်ခင်ဗျာ။ပြန်ပြီးလို့ဆုံးပြီးပြန်မျောလင့်ကြည့်ရဲ့
ရေဒီယိုတပြအဆိုကျော်၁၄နှစ်သမီးရွယ်1956မှာပဲပဒေတာကုမ္ပဏီနဲ့အတူတပြစသွင်းခဲ့ပါတယ်။တစ်ချက်ကို12ကျပ်နဲ့ရောင်းခဲ့တဲ့တပြသွင်းကငွေ90ပဲရလို့ဈေးအနှိမ်ခံခဲ့ရပါတယ်။ဒီကုမ္ပဏီမှာအချက်90ကျော်သွင်းပြီးမှ1963မှာတိုးနိုင်ကုမ္ပဏီနဲ့ချိတ်မိပြီးတစ်ချက်900ဘောနပ်စ်2000တည်တံ့ရခဲ့ပါတယ်။နောက်ပိုင်းမှာတော့သူ့ကိုတစ်ချက်9000ထိပေးပြီးဓာပြသွင်းကြပါတယ်။တစ်ချိန်တည်းမှာပဲ1961ကနေ1989ထိမြမအတန်းမှာစိတ်ဓာတ်စစ်ဆင်ရေးနဲ့လူမှုဆက်ဆံရေးတပ်ရဲ့အယက်သားရာဂန်ပူပွားအယက်သားဘဝတွေနဲ့လက်ထောက်ထုတ်လွှင့်မှုလုပ်ခဲ့တယ်လို့ဂီတကောင်စီမှလည်းအမှုဆောင်တဲ့ဂီတပရိသတ်မဂ္ဂဇင်းကောမဒီဝင်ဖြစ်လာခဲ့ပါတယ်။1981မှာတော့သူကိုယ်တိုင်တေးတန်ရှင်ဓာပြတိုက်ကိုတည်ထောင်ခဲ့ပါတယ်။1986မှာအဆိုလေးချင်ရေးကြောင်း1989မှာ
မာမာအေးတေးဂီတာလုပ်ငန်းတွေစာလုပ်ခဲ့ပါတယ်။ဂီတာအပြင်ရုပ်ရှင်ဘက်ကိုလည်းသူထိတွေ့ခဲ့ပြီး1982ကမြချူတန်ဇက်ကားမှာမြက်လီတွန်တေးသိန်းနံជីជីထေးတို့နဲ့အတူတရုတ်ဆောင်ကနာမည်ကြီးခဲ့ပါတယ်။ရှစ်ပတ်ယုံတင်တာနဲ့ငွေတသိန်းခွဲဝင်ခဲ့တဲ့ဇက်ကားဖြစ်ပါတယ်။မြန်မာပြည်ရဲ့ဂီတာဖျင်မှာ1960ကျော်ကနေ1980ပြည့်လွန်နှစ်လယ်ပိုင်းတွေထိမြန်မာပြည်မှာတော်ရော်မျိုးပါနာမည်ကြီးခဲ့တဲ့ကြားမအစိုးတော်နှစ်ဦးရှိခဲ့ရမှာတဦးကတွန်တေးသိန်းနံဖြစ်ပြီးနောက်တဦးကတော့မမအေးဖြစ်ပါတယ်။သူတို့နှစ်ဦးတည်ဆိုခဲ့တဲ့တေးတွေကလည်းတယောက်ကိုထောင်ချီရှိကြပါတယ်။ဝင်းဦးတင်တင်မြမမောင်ကြီးစတဲ့သူတို့နဲ့ခက်ပြိုင်နာမည်ကြီးတွေရှိကြပါမယ်။သူတို့နှစ်ယောက်လူတော့လူလူကြားကအလွာဆုံးနေရာဆုံးကအားပေးခံရဆုံးအဆိုတော်တွေကတော့မရှိခဲ့ပါဘူး။မမအေးဆိုခဲ့တဲ့တခြင်းတွေများလုံးလို့ဘယ်လောက်ရှိမှန်းသူကိုယ်တိုင်မသိပါမယ်။1955ကနေ1985ကြာတနှစ်ကိုရုပ်ရှင်ဇာတ်ကား50အတွက်၃ပုဒ်စီနှုံးနဲ့ရုပ်ရှင်သေးပုဒ်3,000 လောက်တည်ဆူဘူးတယ်လို့သူကိုယ်တိုင်တွက်ပြခဲ့ဘူးပါတယ်။ဒုတိယကမ္ဘာစစ်ပြီးခေတ်မြန်မာတေးလောကမှာမေလမြိုင်တင်တင်မြမမအေးချိုပြုံးကနေရီရီတန့်အထိအမျိုးသားပရိသတ်ကလေးလေးစားစားနှစ်သက်ကြတဲ့ဆိုတော်တွေဖြစ်ကြောင်းစာရေးဆရာမဂျူးကမီဒီယာနဲ့ဂျင်ဒါစောင်းပါးမှာရေးသားခဲ့ပါတယ်။အမျိုးသမီးဆိုတော်တွေရဲ့ရင်ထဲကလာတဲ့အတန်ဟာအမျိုးသမီးပရိသတ်တွေအတွက်ကိုးစားပြုဖွင့်ဟပေးတယ်လို့ရှိတယ်လို့လည်းဂျူးကဆိုပါတယ်။ဒါကြောင့်မမအေးရဲ့အချစ်တချင်းတွေမှာ20ရာစုအလယ်ပိုင်းစစ်အာဏာသိမ်းဆိုရှယ်လစ်ခေတ်ကရိုးရာဆန်တဲ့နှောင့်ဖွဲ့မှုတွေကြားကမြန်မာအမျိုးသမီးတွေရဲ့အတန်ကိုကြားနိုင်ပါတယ်။သူ့ရဲ့အမျိုးသမီးပြိသက်တွေထဲမှာလည်းခွေးမသားနေဝင်းကတော်ဒေါခင်မီတန်းကနေဂျေးလက်ကလဲသူမာကြီးထီပါပါတယ်။ဟုတ်ကဲ့ဆောင်းပါးတဲ့ကနေပြီးတော့ခွေးမသားလို့မပါပါဘူးခင်ဗျာ။ကျွန်တော်ကနေပြီးတော့ဒီတိုင်းနာမည်မြင်တာနဲ့ကရုဏာတန်လေးနဲ့ဆဲကျင်လုံးလို့ဆဲလိုက်တာဖြစ်ပါတယ်။နောက်ထပ်တခြင်းတစ်ပုံအနေနဲ့တေးရီရန်နိုင်စင်ရေးသားထားပြီးတော့ဒေါ်မမ၏တီးဆိုခဲ့တဲ့ချစ်မိုးကြီးဆိုတဲ့တခြင်းလေးကိုလည်းပဲစူပြပေးလိုက်ပါတယ်ညူယောင်မိုင်မူမူတေးရန်ကဆိုင်Say it, leave it at home. They don't come ya, but you boy, yummy. You are my more than a sign.三夜里里的他ချစ်ပေးချင်မို့
လာဝန်လေးနဲ့တူတဲ့မိကိုလာခွဲမမကြီးတီဆူအောင်မြင်ခဲ့တဲ့တခြင်းတွေထဲမှာအမျိုးအစားစုံလင်ပြီးမဟာဂီတကနေခေဟောင်းကာလပေါ်ဘာသာရေးအချက်ကျေးလက်အကြိုက်ခေဘောစတူဒီယိုတေးထီသူတီဆူခဲ့ပါတယ်မမကြီးတခြင်းတွေအောင်မြင်တဲ့ခေဟာမြန်မာတန်းလို့ခေါ်တဲ့တေးအမျိုးအစားခေကောင်းတဲ့အချိန်ဖြစ်ပါတယ်ဒုတိယကမ္ဘာစစ်ပြီးနောက်ဗမာအတန်းကနေနိုင်ငံခြားမိတ်တူတခြင်းတွေမဝင်အောင်စီစစ်ပြီးတင်ဆက်ပေးခဲ့လို့မြမဂီတအတန်မျိုးစားအားကောင်းလာပါတယ်။မမအေးတီဆူသွားခဲ့တဲ့အထဲယုံတန်းစကားယုံရခက်ခဲတီတာရည်စင်ဒီလန်းတီစခန်းနှင်းပြောက်တဲ့တွင်စတဲ့ကိုတက်ဥရည်တဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့အမျိုးသမီးခန်းစားချက်တွေနံမြည်ကြီးတယ်လို့ပဲဇန်နီယာချစ်ဆွေဇန်နီယာလှထုတ်တို့ရည်တဲ့အချစ်အထိတ်ပဲချစ်ပါရဲ့လားမေးစမ်းခြင်းမချစ်လျင်မလှချစ်လျင်လှဤစတဲ့တီးတွေကလည်းကြော်ကြားခဲ့ကြော်ကြားစေဖြစ်ပါတယ်။တာချူရွှေချောင်းပြောစတဲ့တီးတွေနဲ့မမအေးအတွက်ကျေးလက်ပရိသတ်ကိုအခိုင်အမာနိုင်ယူခဲ့တဲ့အပြင်စိတ်နှခါကြီးပန်ရမလို့ပြို့မောင်ဖုံးစတဲ့ဓာပြားတီးတွေကလည်းတော်ရုံမျိုးပါလူကြိုက်များခဲ့ပါတယ်စင်စားကနေရအောင်မယ်လို့စတိုရီယိုပုံစံတီးတွေအထိမမအေးတည်ဆိုခဲ့တာပါမမအေးဟာကိုပိုင်တီးတွေအပြင်မက်ကြီးအောင်စိန်ပါတီနဲ့မေရှင်စတဲ့ခေဟောင်းဆိုတော်ကြီးတွေရဲ့ပြန်ဆိုတီးတွေနဲ့လည်းကြော်ကြားခဲ့ပါတယ်မမအေးပြန်ဆိုခဲ့တဲ့သာသနာဒါယကပဇင်းအမစတဲ့ခေဟောင်းတီဘာသာရေးတခြင်းတွေဟာလည်းအလူနဲ့ပွဲလန်းတပင်တွေကြားမှာအမြဲကြားနေကြတခြင်းတွေဖြစ်ပါတယ်ဟုတ်ကဲ့တီးမောင်ဆွေနွေရေးသားထားပြီးတော့ဒေါ်မမအေးတီးဆိုခဲ့တဲ့မိဘဝခဏဘယ်သူယူပါမယ်ဆိုတဲ့တခြင်းလေးကိုတော့အမဟေဇယ်ကနေပြီးတော့တီးဆိုပြပေးသွားမှာဖြစ်ပါတယ်နားဆင်ခံစားပေးကြပါဦးခင်ဗျာYeah.
ငင်းချမ်းရေးနဲ့ဒီမိုကရေစီတည်တံ့ရှင်ထောင်မမအေးဟာဥနုခွေးမသာနေဝင်နဲ့ပြည်သာမသာခင်ညွန့်ခေတီနေရာရရေးပေးခံခဲ့ရတဲ့နိုင်ငံတော်အဆိုတော်တယောက်ဖြစ်ပါတယ်
ငယ်စဉ်ဆဲကျော်တဲ့ကလေးစည်ရဲတက်ဆိုတော့ဘွားကလေးကရန်ကုန်နေပြည်တော်တိုင်းမှုပုံမှုကြီးကြီးမောင်အိမ်မှာအနောက်တိုင်းကန်တော်ဝင်တေးကြီးဘွဲ့ကြီးတပ်ပြားတွေကိုနားယူဝပြီးအနောက်တိုင်းဆွဲငယ်ရှိုက်ဟဲတွေကိုလည်းလေ့လာခဲ့ရပါတယ်1965ခုနောက်ပိုင်းမှာလည်းလေတပ်ဦးစီးချုပ်နဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးချုပ်တောင်းတန်ဆက်ဆိုတဲ့တန်တာလီကန်းတိုင်တခြင်းကိုတည်ဆိုခဲ့ပါတယ်ဒီလိုအထက်လွှာမှာနာမည်ကြီးခဲ့ပေမဲ့တစ်ဖက်ကလည်းရန်ကုန်တော်လှန်ရေးပန်းချန်နေရာကကပ်ပလီကွက်တက်လို့ရေရှားလျှက်စင်မီမရှိတဲ့ကျူးကျော်ရွက်ွက်မှာနေခဲ့ရတဲ့ကလေးဘွားကိုသူမမေ့ပါဘူးဒါကြောင့်နိုင်ငံရဲ့ငြိမ်းချမ်းရေးတာယာဝါပြောရေးကိစ္စတွေမှာသူစိတ်ဝင်တစားလေ့လာပြီးလက်ဝဲစာပေတွေဖတ်ရှုခဲ့ရကမြတ်လေးစံရချစ်ဆွေစတဲ့ငြိမ်းချမ်းရေးလိုလားတဲ့တည်တန့်ရှင်တွေနိုင်ငံရေးသမားတွေတအူးចောင်းသားတွေနဲ့ရင်းနှီးပြီးသူတို့အလုပ်တွေမှာကူညီခဲ့ပါတယ်ဒီအတွက်သူအလုပ်လုပ်ခဲ့တဲ့စစ်တပ်ကညှိနှင်းတတိပေးခဲ့ပါတယ်မြမအတန်းမှာအလုပ်လုပ်ခဲ့စဉ်ကအမှုပညာမပါတဲ့ဝါရားဖြန့်တခြင်းတွေစူခိုင်းတာကိုလည်းသူစိတ်ညစ်ခဲ့ပါတယ်ဒါကြောင့်ခင်မရွေးပဲစူလိုက်ရတဲ့တခြင်းမျိုးကိုပဲရေးပေးဖို့တခြင်းရေးဆရာတွေကိုသူအကြံပြုခဲ့ပါတယ်1988ဆန္ဒပြပွဲဒီမှာလဲသူပါဝင်ခြင်းလို့ဒုတိယခင်မင်းလန်းစင်ပါတီအမဟောင်းဦးဇော်လင်းကိုခွင်တောင်းပါတယ်ခွင့်မပြုတဲ့အတွက်အိမ်တော်ပြိုကွဲခံပြီးစံထားပြရမှာပူပေါင်းခဲ့တယ်လို့အောင်ပွဲအဆက်ဆက်ခံအုံးပြီးခေါတောင်းလန်းနဲ့အတူတိုက်စတဲ့ចောင်းသားတဲ့ချင်းတွေကိုတတ်မကပြန်လည်တိဆောက်ရေးအတွက်တခြားတည်တံရှင်တွေနဲ့အတူကူညီတီဆိုခဲ့ပါတယ်1989မှာတော့အမျိုးသားဂီတပညာရှင်များဖွဲ့ချုပ်ကိုစံညာလှထွက်တဲ့အတူသူဖွဲ့စည်းခဲ့ပါတယ်နောက်ပိုင်းနဝဒအစိုးရကဒီအဖွဲ့ကိုဖျက်ပြီးမြန်မာနိုင်ငံဂီတအစည်းအရုံးတည်ထောင်ခိုင်းတဲ့အချိန်မှာသူနှုတ်ထွက်ခဲ့တယ်လို့ဆိုပါတယ်။အဝေးရောက်ဘဝမှာ15နှစ်1998ကပြည်တိမ်မှာဗာမင်ဟမ်ဘုန်းကြီးကျောင်းပွဲအတွက်တခြင်းလာဆိုပြီးရင်ဒေါ်မမအေးမြန်မာပြည်မပြန်နိုင်ဖြစ်ခဲ့ရပါတယ်။အမေရိကန်ကိုရွှေ့ပြောင်းနေထိုင်ရင်းစေပညာသင်တန်းကိုသူတက်ခဲ့တယ်လို့မြန်မာလှုပ်ရှားတက်ကြွသူတွေအတွက်ဂီတပဲဆိုင်ရာကသူကူညီခဲ့ပါတယ်။2000ရှိုးဝါရောင်တော်လန်ရေးမှာတော့မမအေးရဲ့အသေးနာကဘာမကြီးတခြင်းကလေလိုက်ကနေမြန်မာပြည်ထဲထိရိုက်ခတ်ခဲ့ပါတယ်။အဝေးကလှုပ်ရှားခဲ့တဲ့သူ့အမှုပညာနိုင်ငံရေးတွေကြောင့်လဲပြည်တွင်းမှာရုပ်တံကနေသူ့တခြင်းတွေမထုတ်လွှင့်တော့တာစာနယ်ဇင်းတွေမှာသူ့အမည်ဖော်ပြလို့မရတာတွေဖြစ်ခဲ့ပါတယ်။ပြည်တွင်းမှာသူ့အမှုပညာပန်းတွေမပွင့်လန်းရတဲ့အတွက် BBC မြန်မာပိုင်းစီစဉ်ကနေဒေါ်မမအေးရဲ့ပြောပြစရာတွေလဲတပုံကြီးရှိသေးတဲ့ကဏ္ဍကိုနှစ်ချီထုတ်လွှင့်ခဲ့ပါတယ်။ဒီစီစဉ်ကနေသူဘဝကိုရိဖြစ်ရတွေပြင်ဂီတာလောကကပုံကိုကျော်တွေအကြောင်းကိုမြန်မြန်ဆိုင်ဆိုင်ထုတ်လွှင့်ပြောကြားခဲ့ပြီးမြမခေဟောင်းနဲ့ခေပေါ်ဂီတာမှတ်တမ်းကြီးလိုဖြစ်ခဲ့ပါတယ်။မမအေးပြောပြစရာတွေတပုံကြီးရှိသေးတယ်။2012မြမပြည်မှာနိုင်ငံရေးတင်းမာမှုတွေရောကြပြီးနောက်ပိုင်း2013မှာဒေါ်မမအေးမြမပြည်ကိုပြန်လာပြီးသူပရိသတ်တွေအတွက်ဖျော်ဖြေပွဲတွေလုပ်ခဲ့ပါတယ်။မြမပြည်မှာရေရှည်ပြန်လာနေဖို့သူရည်မှန်းခဲ့ပေမဲ့2021အာနာသိမ့်မှုကြောင့်သူ့အိမ်မက်တွေပြက်ခဲ့ရပြီး2024ခုနှစ်ဇန်နဝါရီလ10ရက်အမေရိကန်အရှေ့ဘက်ကန်ယိုဒန်စံတော်ချိန်ညနေ6:28မိနစ်မြန်မာစံတော်ချိန်ဇန်နဝါရီ9ရက်မနက် 9:58 မိနစ်တွင်ကွဲလွန်ခဲ့ပါတယ်။ဟုတ်ကဲ့အခုနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဒီရေးစိန်မောင်မြင့်ရေးသားထားပြီးတော့ဒေါ်မမအေးတီးဆိုခဲ့မှုတဲ့မရင်တဲကမင်းဆိုတဲ့သတင်းလေးကိုစိုးပြပေးလိုက်ပါတယ်ခင်ဗျာ။ရှင်းလိုက်ရပါသည်ဖွင့်ဖွင့်လေးလေး
ချစ်တော်မင်းကိုအပေါ်များချစ်လာပါသည်ဆိုသည်မင်းထုရေလွာစားတော့မှချီထုတ်ပါလေချစ်တော်မင်းအခက်ပွေကြီးငါလက်တွေ့ခင်မင်းတဲ့ရွေးခွာဟာခြင်းဘဝချင်းမတူညီရင်မေရွယ်နှုတ်ပြူခြင်းကိုရွယ်ရည်ရော်ခြင်းဒါတွေအလုံးပေါင်းတော့အကြောင်းတရားနဲ့အဖြေဟာအမြင်မှရှင်းကလေးတယောက်ကိုမုတ်ပြီးချိန်ရည်ရည်လို့ဝန်းကျင်ကဆူလာပါရဲ့တာကဝင်ကောင်းမှာပေါ့ခက်ဒီအခင်ချက်ပြီးခြင ယခုစီစဉ်လေးတင်ဆက်ဖို့အတွက်ကျွန်တော်ဒေါ်မမာကြီးရဲ့တခြင်းတွေ12ပုဒ်လောက်ဆိုခဲ့ပါတယ်။ဒါပေမဲ့ copyright ညှိတဲ့အတွက်ကြောင့်မို့လို့အခုအစဉ်ပြေတာလေးတွေနဲ့တင်ဆက်ပေးခဲ့ရတာလေးပဲဖြစ်ပါတယ်။နောက်တစ်ပတ်မှလည်းပဲဘဲဂီတကန်တော်ရင်ရဲ့တခြင်းတွေနဲ့ကိုရေးရာဇဝင်တွေကိုဖတ်ပြမလဲဆိုတာစောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ။